ငါကျင်းတော့အလုပ်ပဲမြင်လာပါအနီမတ်အနီမဲကနေကြည်စုဆိုလိုက်ပါတယ်တနေ့နဲ့စပင်းမဲ့အနီမဲကတော့ကြည်စုဆိုင်ဆင်း season 2ရဲ့ episode 14ပဲဖြစ်ပါတယ်တောက်တုံးဖိခန့်ထားရပြီမဲ့မိမိငါပြန်ထွက်လာပြီပိုင်းဖို့လုတ်ပေးမယ်အကောင့်နဲ့ပြန်ရောက်သွားကတောက်တုံးနဲ့ထပ်ဖိခန့်လိုက်ရတယ်အဲ့လိုလားပြိမျက်ကိုအကောင့်နဲ့ထည့်ပြီးရင်တောက်တုံးနဲ့ဖိလိုက်မယ်ပြီးရင်၃စက္ကန့်ကြာလို့မှအဲ့ထဲကမထွက်နိုင်ရင်အဲ့ထဲမှာပိတ်မိပြီးဒေလိမ့်မယ်အဲ့မှာပဲတောက်တုံးတွေကနေထွက်လာကသူ့ရဲ့မှောင်ကိုခေါ်ပြီးဝင်ပုံးလိုက်တယ်ကြိတ္တနာကတောက်တုံးမဟုတ်ဘူးအဲ့လာနဲ့ထပ်တိုက်မိရင်ငါမလုံရှာနိုင်တော့ဘူးဒီအခြေအနေနဲ့ဂဲသူကမတိုက်ခိုက် မောင်လေးအဆင်ပြေလားဟောမမသူ့ရဲ့네ဘယ်ကဂျင်စာစွမ်းအားအများဆုံးကိုပြတ်မှတ်ထားတာငါ့ရဲ့ကြီးကနှစ်ကောင်တော့ရှိသေးတယ်ကြီးကနှစ်ကောင်ကိုဂျင်စာအစွမ်းမြှင့်လိုက်တော့ချစ်ပိတ်ခံလိုက်ရလို့တည်သွားခဲ့တယ်ထင်းတဲ့အတိုင်းပဲဝီဝီမမအတွက်တိုက်ပေးနိုင်မလားဒါပေါ့မမဝီဝီထွက်လာကဂျင်စာအစွမ်းကိုမြှင့်လိုက်လို့ဂျင်စာကောင်ကအခောင်း내ကိုထဲ့လိုက်ပြီးအဲ့မှာမိမ့်မိမ့်ကဝင်ပိုင်းလိုက်တယ်ငါ့မကိုအထုတ်ထမ်းဖို့ပဲခေါ်လာတယ်ထင်နေတာလားဝီဝီရဲ့နီးပညာက네ဘယ်ကိုတုံပြနိုင်တယ်ဝီဝီလည်းလူရှင်း네ဘယ်ကိုတုံထားလိုက်တယ် စင်းသားကောင်ကိုလိုက်ရှာနေတော့အနောက်ကနေပေါ म म ်လာပြီမဲ့အသက်ခံလိုက်ရတယ်။ပညာရှင်ရဲ့အစွမ်းကိုမြန်မြန်တိုးတက်လာစေတာကဘာလဲသိလားအဲ့ဒါကအသက်ကိုဆွံ့စားတာလေဟုတ်တယ်မလားမမမမရဲ့ညီပညာကជីကန်းလေးကိုထိမ်းချုပ်တာပဲជីကန်းလေးကိုသိမ်းခိုင်းပြီးတော့သူ့ရဲ့ကျင်းသားအစွမ်းကိုရန်သူစီကိုပြစ်လိုက်တာပဲဘတ်စထရိုက်ကိုနိုင်တဲ့သူကဂိုးကျူပဲရှိတယ်မောင်နှမတွေနယ်ပယ်ထက်ကနေခြှက်လာပြီကြည့်အစ်သေးကျိတ်လိုက်ရအောင်ခဲသူကြီးငါ့အတွက်တည်ပြီးနိုင်မလား ပဲဆုံးလို့လဲစော်လေးတောက်တော့ပေါ့တဖက်မှာလဲဂູ້ချိုချိတ်ပိတ်ခံလိုက်ရတယ်ဟုတ်လားမဖြစ်နိုင်ဘူးနော်ကျွန်တော်လဲအဲ့လိုပဲထင်နေဂဲဒို့သူလဲဝင်ပတ်နေတယ်နောက်ပြီးသူ့တို့တစ်ခုခုဆင်ဆင်နေကြတယ်ငါတော့ဂູ້ချိုကလန်ရှုံးလို့ပျော့လေးပဲဘာမှမလုပ်ချင်ရင်လစ်လိုက်တော့ပြန်ရမှာကမာကီနင်းလေမာကီနင်းဦးလေးပြောသလိုလုပ်ရင်ကောင်းမယ်အမှုသမားထက်တော့တာသေးတယ်တောက်ထားတာလားမတောက်ပါဘူးနေလိုက်ပါတော့ကွာသူတို့လဲရိုက်လိုက်ကြပြီးတိုက်ခိုက်ဖို့ပြန်လိုက်ကြကအဲ့မှာတကွန်ထွက်လာတော့နာဝူပီတို့လဲမြို့တွေကနှိမ့်လိုက်တာတကွန်ကိုထိုးလိုက်တယ် မြင်လိုက်လား नो မိုင်းလိုက်တာတကွန်လဲသူစားထားတာတွေကိုအန်လိုက်တော့မြလူပနယောက်တောင်မြှူထားတာလေတကွန်ကဟာနာမီကိုလွမ်းနေပြီးဘာလို့ဟာနာမီကိုတက်လိုက်တာလဲတိတ်မကျမ်းဘူးလို့ထင်နေတာခုနာကအတီဂျင်စာသားလောင်းဆင့်ပဲရှိသေးတာကိုတကွန်လဲရေလီလောင်းချလိုက်ပြီးမာကီကတော့သူ့ရဲ့လက်မောတက်နေလိုက်ရကဂျင်စာကောင်ကတ်တုန်ရဲ့တဆက်ကတ်မှာ frame ဘလောက်ပါလဲဆိုတာကိုသိလားဂျင်စာကောင်မဟုတ်ဘူးငါကတကွန်နှစ်ယောက်သားတောက်ကီထိုင်ဖုန်နေကနာနာမီကဝင်ဆိတ်လိုက်တယ်မာကီပိုင်းနာကိုတားလိုက်တော့နာအိုဘီတိုကခဲလိုက်ပြီးနာနာမီကဝင်ပိုင်းပြီးမှတားလိုက်တယ် ငါတို့ဝိုင်းတိုက်နေတာတော့ဖြုံဘူးအကုံလည်းသူ့နှာကိုလာပြီးအစစ်တစ်ပညာရှင်နှစ်ယောက်တောင်မှမနိုင်ဘူးတဲ့ဂျီနဲ့ကလိုက်တာဗလားတခြားနည်းပညာတွေကိုလည်းတုံနိုင်သေးတယ်မလားဖိစားမရှိပါဘူးမင်းနည်းပညာမတုံရခင်မှာပဲရှော့ပစ်လိုက်မယ်တုံရပေါင်းတိုက်ဖို့လို့တော့အပေါကူပြန်တတ်သွားကဘိုးတော်ကြီးကကန်ချလိုက်ပြီးလိုက်ထိုးတယ် ဒီပူတော့ကြရောကွာထိုးဖို့လုပ်နေတော့အနောက်ကနေထိုးခံလိုက်ရကရန်ချက်ပဲနာအူပီတိုးရဲ့ဤပညာကသူ့ရဲ့အမြင်အာယုံကနေတဆက်ကန့်ကို24 frame ခွဲထုတ်လိုက်ပြီးအဲ့ဒီတိုင်လှှားနိုင်တာပဲဖြစ်တယ်ဒီပညာသုံးထားရင်သူနဲ့ထိသည်မဟာတဆက်ကန့်ရဲ့24ဘုံတစ်ဘုံခွဲထွက်ရမှာဖြစ်ပြီးမရခက်ရင်တော့တဆက်ကန့်ရိုက်သွားမှာပဲဖြစ်တယ်နာအူပီတူဟာသူ့ရဲ့အမြင်နှုံးချောင်းဂူးဂျုံနဲ့အတူအမြင်ဆုံးပညာရှင်ဖြစ်လာခဲ့တယ်ဒကွန်လည်းတင်းနေပြီးမြင်အထိုးခံလိုက်ရက73နေတော့ထတ်ချွေးခံလိုက်ရပြီး sorry ပဲဟာသူတို့လည်းဒကွန်ရဲ့네베ထဲကိုရောက်ရှိသွားပြီးပဲဖြစ်တယ် ယို ịch တင်ခိုင်တုန်ဟိဆယ်ရှိုးတရနာနာမီတို့နဲ့တိုက်ခိုင်းလိုက်ရပြီရှီကီဂามီတွေလား네베ကတိုက်ခိုင်းနေပြီပဲသတိတော်မထားမိလိုက်ဘူးနာအိုဘီတိုကတော့သူ့ရဲ့နှီးပညာနဲ့ခုခံနိုင်ခဲ့ကဒီဘိုးတော်ကမလွယ်ဘူးတတော်ကြမ်းပါလားဟာဘိုးတော်အတွက်ငားရက်2.80ရာဂိုင်တုံးနဲ့လေးလုံးအတွက်30ရာဂိုင်တုံးကိုသုံးလိုက်မယ်မာခီရှီကီဂามီတွေကငါတို့ကို깟တော့မယ်ကိုကိုတို့ခုခုလားထိပ်ပြီးလို့ထရင်ရိုက်တတ်ပြေပြောနေရင်းနဲ့အခိုက်ခံလိုက်ရကနာအိုဘီတိုကတော့သူ့ရဲ့နှီးပညာနဲ့ကာထားပြီးမယ်ယုဒိရဲ့လက်သီးဆားလိုက်ရတယ် ပင်လေကတ္တရှိအာလုံးရဲ့အစပဲမာကီကဝင်ကူပေမဲ့သ <laughs> ူပဲအလောက်ခံလိုက်ရရတယ်။ငါ့ရဲ့မိပညာကအဆုံးမရှိဖြစ်နေမှာလှန့်ထွက်သွားပြီးအကြိုက်ခံလိုက်ရရတယ်။မာကီလည်းငါကအားနေတဲ့ဆိုပြီးဘာလို့တချက်ထဲနဲ့မတတ်နိုင်ရတာလဲရေပွဲကောင်နင်းကူနဲ့စားပြစ်မယ်အဲ့ဒီအချိန်မှာပဲ네벨တဲ့ကိုဖူရှိကရိုဝင်လာခဲ့ပြီးပိုလီဖူကလောက်ကိုပေးလိုက်တော့မာကီလည်းကျိနေသွားတယ် Nemie ban shin ga di ye bwe be. Ame, nga ye nemie thae ko win la de saou be. Ema nan cha ku na ayai khan lai ya lo lnut thwat twa kae de. Shikigami ri pyao twa ba la. E noa ga tuye nebe ko phwin lai daw. Nga ye nebe ne pyai ni bi be. Nga taise ko phwin nai bu so yin tuye nebe ko shin phyet ya ma. Tu kaun ni lnut bi taik khae daw. Nanami ga tat lai de. Naw ta kaun ko ba thap pain lai bi. ခုနှစ်ယောက်ရောအီနိုကိုပြန်ပို့လိုက်ရတော့ငါအီတာတူရီနဲ့လမ်းခွဲလိုက်ရတယ်။မင်းတို့ကောက်ကွဲပြီးမှမို့လို့네베ကိုပဲအာယုံဆိုင်နေ။အဲ့ကောင်ကငါ့ရဲ့နီးပညာကို10မိနစ်တောင်တောက်ခံနိုင်ခဲ့ပါလား။ဟိုဘိုးတော်ရောပဲပြန်ခုခံလိုက်ကွာ။ မကီကအကောင်ကိုတတ်လိုက်ပြီးနောက်ပြီးတူလည်းငါလက်တဖက်ပဲဖြတ်နိုင်တာလားကွာငါသက်က92 ని ရှိနေပြီနော်နာနာမီလည်းဒီအခြေအနေကိုစက်ထိန်ထားနိုင်ရင်နိုင်တော့တယ်ဖူရှိကရိုလည်းပင်ပန်းနေပြီဟူရီဘွဲကောင်ကသူ့ရဲ့နေဘယ်ကိုတတ်ခိုင်းနေတယ်လို့ထင်နေတာကျွန်တော်မှအကျန်ရှိတယ်ကျွန်တော်ကနေဘယ်မှာအပဖတ်ဖို့လုပ်နေတာဝင်လာတဲ့အပေါက်ကပိတ်သွားပြီဆိုပေမဲ့တစ်စကန့်လောက်တော့ဖွင့်ပေးနိုင်တယ်သူကဂူးချူမဟုတ်တော့တရက်ထဲမှာနောက်ထပ်တစ်ချိန်နေဘယ်ကိုမတုံးနိုင်တော့ဘူး အပေါက်ကခြေလောက်နားမှာရှိတယ်ဒါပေမဲ့၃ရောက်လုံးတစ်ချိန်တည်းမှာပြေးဝင်နိုင်မှာဖြစ်မယ်နန္နာမီလဲほနှစ်ရောက်လူစုမယ်မာကီໂດလည်းပြန်သွားကြကဟူဘဲလေးကိုကာပြီးမလို့လားပေစံမရဘူးกว่าဒရီထာမီတို့လဲနောက်ကျသွားပြီရုဒိအပေါက်ကျဲသွားပြီအပေါက်ထဲကနေတူချီဝင်လာလို့အလုံးအံ့ဩသွားကြတယ်အစုံတစ်ချို့ပင်းခဲကြလို့တကင္းချင်းတို့အလုံးကိုအထူပတ်ချီတုနေရှိပါတယ်